ချစ်တဲ့ငယ်ချင်းများအားလုံးမင်္ဂလာပါဗျာ။ဘွယ်မကဲစားတဲ့ line ကနေကြိုဆိုပါရစေဗျာ။လာပါပြီနော်ချစ်ရတဲ့ဒီနေ့ကျတော့ကြာတာအချင်းစော့ပါနော်လော်လော်ကူကူပြလို့နေလေကိုလာမြဝေးတာပါ။ကိုကိုတိုင်းလောက်ပြတိုင်းထားလို့လေရပြီတော့ကိုရောက်စားလို့တဲ့အဆင်ပြေတော့ပါနော်။နေတီတီကြကြလေးနဲ့ကျွန်တော်လာမြဝေးတာပါနော်။အသုံးလို့ချင်းချင်းတော့လောက်ပြကြရအောင်ပါနော်။ Okay ဒါဆိုကျွန်တော်ဘလို့လောက်ထပ်တယ်လဲဆိုတော့တူတော့ချစ်ချစ်ကြရအောင်နော်။အရင်ဆုံးဒါတွေကကျွန်တော်တို့ပြင်ထားရမယ့်ပစ္စည်းတွေပါနော်အတိုင်းဒါကျတော့ဒါကျွန်တော်ရေးထားတဲ့အတိုင်းပေါ့နော်ဒီအတိုင်းဒါနဲ့ဆိုရင်တော့အရသာကွက်တိထွက်လာပါပေါ့နော်โอเคပြီးရင်ရုပ်သီးတွေကျွန်တော်ကျတော့ねငယ်ပိုင်းလိုက်တာပေါ့နော်ကြဲတဲ့ခါကြဲပို့ကြဲလွယ်ရအောင်လို့ပါနော်ချင်းချင်းတို့အမှန်မဆိုရင်မပိုင်းလိုက်ပါမဖြစ်ပါအောင်နော်ဖဲ့ပြီးရင်ဒီရုပ်သီးအလုံးကြီးကျတော့ကျွန်တော်တို့အစစ်တွေထုတ်ထားပေးမှာပေါ့နော်ပြောမဆိုဒီနေ့အတိုင်းဆိုတော့ချင်းချင်းတို့အရသာလည်းတအားကောင်းပါတယ်နော်ตัวอย่างเลยตาอ้ลาบาเนาะจริงจริงเนาะท้ายหนูจะรอน้ำจิ้มไก่ลูกคอบาเนาะตูรู้สุยเนาะจะตาจอเรียนเนี่ยสุยก่อนเราไล่พัดอะบ่เนาะโอเคพี่จะเราละใจมาบ่เนาะเงี้ยวตีน้ำโยลองเทไปบ่าไหมพี่เราจะต้มผิวเทไปบ่าไหมพี่เราอู้เทดังอะเย่บ่าเนาะจริงจริงเนาะแต่ชาบ่ามาแท้แท้จังเลยเนาะจะเราไปเทพี่เราอารมณ์จีตัวอ่ะใจทาไปบ่าไหมโอเคတကယ်လို့အားလုံးကြည်သွားပြီးဆိုရင်ရပါပြီเนาะကျွန်တော်တို့လာတဲတော့ပါမယ်เนาะတကြားထည့်ပေးပါမယ်စားထည့်ပေးပါမယ်ပြီးရင်ဒါကြတော့ရှလကာရေးလေးပါเนาะချင်းငယ်ချင်းတို့ပြီးရင်ကြဲထားတဲ့ငုပ်တီတွေထည့်ပေးပါမယ်ပျက်စီကြတော့ကျွန်တော်အရှိမရေးထားတဲ့အတိုင်းတအတိုင်းပဲသုံးမှာပေါ့เนาะโอเคပြီးရင်ကျွန်တော်တို့လာတဲထားပေးမှာပေါ့เนาะကျွန်တော်တို့တဖြည်းဖြည်းလေးမူရောပေးပါမယ်ပြောမှာဆိုငုပ်တီတွေအနမ်းမွေးလာတယ်ဒီကျွန်တော်တို့မွေးပေးမှာပေါ့เนาะโอเคကျွန်တော်တို့မွေးမွေးနဲ့တကယ်လို့မြုပ်သီးတွေလည်းနမွေးလာပါပြီเนาะချင်းကျတော့တကြတွေအလုံးပျော်ကုန်ပြီဆိုရင်ဒါကြတော့ပြောင်းဖို့မဟုတ်ကျွန်တော်ဖြော်ထားပါတယ်เนาะချင်းငယ်ချင်းတို့ကော်မော့မဟုတ်ဘူးเนาะဒါကြတော့ပြောင်းဖို့မဟုတ်လေပါเนาะပြောင်းဖို့မဟုတ်ရေကိုကျွန်တော်တို့ဖြော်ထားပြီးတော့အထည့်ပေးပါမယ်ပြောင်းဖို့လည်းကျွန်တော်သမင်းစားစုံနဲ့စုံတောင်းထားတာပါเนาะကျွန်တော်ရေးပြထားပါတယ်เนาะပြီးအလုံးတမတော့မွေးပေးပြီးတော့အခုလိုမျိုးနည်းနည်းစုပွားလာအောင်ကျွန်တော်တို့ခဏလောက်စောင့်ထားပေးပါမယ်ဟဲ့ဒါဆိုရင်ရပါပြီเนาะချင်းငယ်ချင်းတို့မြင်တဲ့အတိုင်းပဲလောက်ရတာကသာလောက်ကြည့်ပါတယ်ဟုတ်အယောင်လက်တအားလှပြီးတော့သူ့ရတာကျတော့ကွက်တိဖြစ်နေရမှာပေါ့เนาะပြီးရင်သူအေးတော့အောင်ကျွန်တော်တို့စပွေပါမယ်သူအေးတော့သူဒီလောက်နေတာဖြစ်လာမှာเนาะသူနည်းနည်းလေးပြစ်လာတာပေါ့เนาะကျွန်တော်တို့စက်သားနဲ့စားတဲ့ခါကျရင်အသားထဲမှာကတ်နေရအောင်ပေါ့เนาะတကယ်လို့သူအေးတော့ပြီးဆိုရင်ကျွန်တော်တို့ပလင်းနဲ့ထည့်ထားပေးပါမယ်သူတို့ကအသားလက်တအားခံပါတယ်เนาะချင်းငယ်ချင်းတို့တကယ်လို့ရေခဲတက်တာထဲမှာထဲထားမယ်ဆိုရင်တော့လနဲ့ထားလို့ရပါတယ်เนาะโอเคချင်းငယ်ချင်းတို့မြင်တဲ့အတိုင်းပဲဟုတ်ရောင်နဲ့တအားဖားပါတယ်ဟုတ်စက်သားနဲ့တအားစားရှင်စရာရောပြီးတော့စက်သားကြော်နေကြတော့ဒီည9နာရီလောက်ကျရင်ကျွန်တော်ဗီဒီယိုပြန်တင်ပေးပါမယ်เนาะအကောင်လုံးရောလိုက်မိနစ်တွေတအားရှည်သွားမှစိုးလို့ပါเนาะချင်းငယ်ချင်းတို့တကယ်လို့ချင်းငယ်ချင်းတို့အသုံးလို့မယ်ဆိုရင် share ယူထားလို့ရပါတယ်ဗျအခုလိုမျိုးကျွန်တော်ရုပ်ဗီဒီယိုလေးကိုကောင်းတဲ့ထိလိုက်ရအပေးတဲ့ချင်းငယ်ချင်းတို့ကောင်းလုံးကိုအထူးကျေးဇူးတင်ပါတယ်ဗျတကယ်လို့ကျွန်တော်ရုပ်ဗီဒီယိုလေးကိုကြိုက်မယ်ဆိုရင် like share ကိုလောလောထပ်ပေးပါလို့တောင်းဆိုချင်ပါတယ်ဗျနောက်ဗီဒီယိုတက်မှပြန်ဆုံမယ်เนาะချင်းငယ်ချင်းတို့တာတာ